ရိတ်သည်များအလုံးမင်္ဂလာပါရှင်။နေစဉ်ထောင်းလင်းတင်ဆက်ပေးနေတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။အော်တိုလာ21ရက်နေ့မနက်10:15မိနစ်အချိန်ကယ်ပနာဝမ်ချူရူကနေတိုင်းတာပေးချင်အရာကပလီပင်လယ်ပြင်မင်္ဂလာပင်လယ်အော်တောင်ပိုင်းနဲ့မြောက်ပိုင်းဒေသတွေမှာတိမ်ထူရနေပြီးတော့ကြံမင်္ဂလာပင်လယ်အော်မှာတော့တိမ်သင်းနေဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းတောင်ပိုင်းနဲ့မြို့ဝကျွန်းပေါ်ဒေသတွေမှာတိမ်ထူရနေပြီးတော့ကြံဒေသတွေမှာတော့တိမ်သင်းနေဖြစ်ထွန်းနေပါတယ်။ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်မှာမုတ်တုံလေးရအားအသင့်တင့်ရှိနေပါတယ်ရှင်။ပစိဖိတ်ဘုံနေရာတွေမှာဖြစ်ပေါ်နေတဲ့မုန်တိုင်းတွေရဲ့အခြေအနေကတော့ဩဂုတ်လ21ရက်နေ့မနက်7:00ခွဲအချိန်အရှေ့ဘက်ပစိဖိတ်သမုဒ္ဒရာရဲ့ရေပြင်ပေါ်မှာအင်းအားအမျိုးမျိုးရှိနေတဲ့မုန်တိုင်းလေးလုံးဖြစ်ပေါ်နေပါတယ်။ဒါပေမဲ့အဲ့ဒီမုန်တိုင်းလေးကဟာလောလောဆယ် NWP ခမန်းကျဲအရမြန်မာနိုင်ငံနဲ့ဆက်ဆက်နေတဲ့အင်ဒိုချိုင်းနာကျွန်းတွေနဲ့တောင်တရုတ်ပင်လယ်တွေကိုရောက်ရှိလာနိုင်မှုမရှိတာကိုတွေ့ရပါတယ်။ရတဘတ်အတွက်ခမန်းကျဲအနေနဲ့ကတော့တိုင်ဖုန်းမုန်တိုင်းကြီးဟာအနောက်မြောက်မြောက်ဘက်အရှိမြောက်ဘက်ဥတီရဘက်အတိုင်းသွားနိုင်တယ်လို့ခန့်မှန်းထားပါရရှင်။ဩဂုတ်လ20ရက်နေ့ည9:00ခွဲအချိန်တိုင်းနာကျဲအရာမြန်မာနိုင်ငံအတွင်းနေရောက်ကပီးမိုးကြီးခဲ့တဲ့ဒေသတွေကတော့ကချင်ပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်း၊အေရီတိုင်း၊ရန်ကုန်တိုင်း၊ပဲခူးတိုင်းနဲ့မွန်ပြည်နယ်ဒေသတွေဖြစ်ကြပါရယ်။လက်ရှိရေဖုံးလမ်းမှုလားလာမြန်မာနေရဒေသတွေကတော့စကိုင်းတိုင်းထပ်ပိုင်းပဲခူးတိုင်းတောင်ပိုင်းနဲ့ရန်ကုန်တိုင်းတောင်ပိုင်းဖြစ်ကြပါရယ်။နောက်24နာရီအတွင်းမှာမိုးမြနိုင်တဲ့ဒေသတွေကတော့စကိုင်းတိုင်းထပ်ပိုင်းရခိုင်ပြည်နယ်အလဲပိုင်းနဲ့မွန်ပြည်နယ်မြောက်ပိုင်းဒေသတွေဖြစ်ကြပါရယ်ရှင်။အခုဆက်ပြီးတော့ဩဂုတ်လ22ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်။မြမပင်လယ်ပြင်အခြေအနေကတော့မြမကန်ရိုးရမ်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းနှင်းငရာနဲ့လှိုင်းတဲနဲ့ရှိနေပါတယ်။လှိုင်းမြင့်နေကတော့မြမကန်ရိုးရမ်းနဲ့ကမ်းလွန်ဒေသတွေမှာ3ပေဟာနဲ့6ပေလောက်မြင့်တက်နိုင်ပါတယ်ရှင်။ဒီတိုင်းခဏမှုခမန်းချက်အနေနဲ့ကတော့ရခိုင်ကန်ရိုးရမ်းမြို့ရကျွန်းမကန်ရိုးရမ်းမွန်နဲ့တနင်္လာကန်ရိုးရမ်းဒေသတွေမှာတနအယို15မိုင်ရနဲ့18မိုင်ဒီတိုင်းခဏမှာပါရှင်။မိုးရွာသွန်းနိုင်မှုခမန်းချက်အနေနဲ့ကတော့မန္တလေးတိုင်းနဲ့မကွေးတိုင်းမှာနေရာကျကျမိုးရွာသွန်းနိုင်ပါတယ်။စကိုင်းတိုင်းအောက်ပိုင်းရှမ်းပြည်နဲ့ကင်ရပြည်နဲ့အေရီတိုင်းနဲ့တနင်္လာနေ့ဒေသတွေမှာတော့နေရာစိတ်စိတ်မိုးရွာသွန်းနိုင်ပါတယ်။ကြံဒေသတွေမှာနေရာအနှံ့အပြားမိုးထစ်ချုံရနိုင်ပါတယ်ရှင်။မြို့တော်ဒီရဲ့မိုးလေဝသခမန်းချက်အနေနဲ့ကတော့နေပြောင်းတဲ့နေတွိုင်းမှာအမြင့်ဆုံးမူကျင်းက32ဒီဂရီစင်နီဂရိတ်အနည်းဆုံးမူကျင်း25ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။နေပြောင်းမှာနေရာကွက်ကြားမိုးထစ်ချုံရနိုင်ပါတယ်။မိုးရွာဖို့တေချာမိုးက60ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။ရှမ်းကမြို့နယ်နေတွိုင်းမှာတော့အမြင့်ဆုံးမူကျင်း37ဒီဂရီစင်နီဂရိတ်အနည်းဆုံးမူကျင်း24ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ရှမ်းကမှာတော့မိုးတစ်ချိန်တစ်ချိန်ထစ်ချုံရနိုင်ပါတယ်။မိုးရွာဖို့တေချာမိုးက80ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။မန္လီမြို့နယ်ဒီတိုင်းမှာအမြင့်ဆုံးမူကျိန်း35ဒီဂရီစင်နီဂရိတ်အနည်းဆုံးမူကျိန်း26ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။မန္လီမှာကတော့နေရာကွက်ကြားမိုးထစ်ချုံရနိုင်ပါတယ်။မိုးရွာဖို့တီချောင်မူက60ရာခိုင်နှုန်းလောက်ရှိနိုင်ပါရှင့်။အခုဆက်ပြီးတော့နေပြည်တော်ရှမ်းကောင်းမန္လီမြို့ရဲ့ဒီဖက်တွင်းမိုးလေဝသခန့်မှန်းချက်တွေကိုထောင်းလင်းတင်ဆက်ပေးသွားမှာဖြစ်ပါရှင့်။ဒီလိုအပိကြအတွက်ကျေးဇူးထူးပဲတင်ပါတယ်။ပရိသတ်တွေအားလုံးတဘာဝ BN ရေရီကနေကြေဝင်နိုင်ကြပါစေရှင်။